ာယာရဲနဲ့ဖြစ်ကြပါစေလို့အားလုံးကိုຫນွေဥမေ channel ကနေမှတဖန်ပြန်လေးပြီးကြိုဆိုပါရစေ။ဒီနေ့ကတော့ comments ကနေမှကျွန်တော်လာရဲ့မိဘတွေကနေမှစိတ်ပူတဲ့အရာတစ်ခုနဲ့ပတ်သက်ပြီးမှကြွပြောချင်တာဖြစ်တယ်။အယူဆကပါလေဆိုတော့မနေ့ကတင်ပေးလိုက်တဲ့သတင်းထဲမှာပေါင်ဝါမှာလက်နဲ့900ကျော်တိတ်စီရမိတယ်အများကြီးလက်နဲ့ပို့တယ်လို့ပြောတဲ့အခါမှာစကိုင်း PDF တွေကိုပို့ပေးပါဆိုတဲ့စာတွေပေါ်လာတာဖြစ်တယ်ဆိုတဲ့အခါမှာကြတော့ကြွပြောပြချင်တယ်အခုကကျမတို့ကစစ်မျက်နှာတွေအများများတယ်ဒီပန်ဝါဘက်ကိုတိုက်တဲ့ KIA နဲ့အညာက PDF တွေလည်းအများကြီးရှိတယ်ဖကန့်ဘက်ကို KIA တွေနဲ့အညာက PDF တွေအဘက်ကိုတိုက်တာရှိတယ်ထိုနည်းတူပဲစကိုင်းဘက်မှာလည်းပဲ KIA နဲ့ PDF တွေရှိတယ်ဆိုတော့သူတို့ကစစ်မျက်နှာတွေအများကြီးဖွင့်ထားတဲ့အခါမှာဒီပန်ဝါဘက်က KIA တွေနဲ့ဒီစကိုင်းဘက်ကိုတိုက်တဲ့ KIA တွေကစစ်မျက်နှာမတူကြဘူးပေါ့နော်ပင်လယ်ဘူးမှာကျတော့လက်နဲ့အကြီးငယ်400ကျော်တိတ်စီရမိတယ်အားလုံးသိတယ်နော်ဆိုတော့ဒီလက်နဲ့400ကျော်လဲကျမတို့ KIA တွေတခုမှမယူဘူးဒီအညာမှာရှိတဲ့ PDF တွေဒီဘက်အကုန်ယူတာဖြစ်တယ်ဆိုတော့အခုပန်ဝါမှာပိုရေဆိုပေမဲ့လည်းပဲအခုကသိတယ်နော်ကျတော့ကလက်နဲ့တည်ဖို့နည်းနည်းခက်ခဲတာတွေရှိတယ်ပေးဖို့အဆင့်တင့်ရှိတယ် KIA တွေမှာလည်းအများကြီးရှိတယ်ထို့ဒါပေမဲ့လည်းပဲခါလီကြလို့ရှင်တော့ပို့ဆောင်ရေးမှာနည်းနည်းခက်ခဲတာတွေရှိတယ်နော်ဒါကြောင့်မို့ဒါတွေကိုပေးရမယ်လိုအပ်တဲ့လူတွေကိုကူညီရမယ်ဆိုတာတော့ကျမတို့ KIA တာမကပါဘူးကျမတို့သွေးချင်းတိုင်းရင်သားတွေအကုန်သိပါတယ်နော်ဒီ27ဒေါ်လာရေးမှာမဟုတ်ဘူးဟိုကျမတို့ဒေါ်လာရေးစလာတဲ့ကတည်းကနေမှဒီစစ်ခွေးတွေကိုကျမတို့ကတိုက်ခိုက်တော်လာနေတာဖြစ်တယ်ဒါကြောင့်စစ်ခွေးတွေကိုသာတိုက်မယ်ဟဲ့ဆိုလို့ရှင်ဘေးတိုင်းရင်သားမှာလက်မနေကြပါဘူးเนาะကျမတို့ဒီလက်နဲ့ကင်တိုင်းရင်သားတွေထဲမှာတော့ကျမထင်တာတော့ဘူလောင်းကျောင်းတွေကကျမတို့ KIA မှာပဲရှိတယ်လို့ကျမထင်တယ်တင်တန်းတော့ပေးမယ်ဒါပေမဲ့ဘူလောင်းကျောင်းရှိတာတော့ကျမမသိသေးဘူးဒါပေမဲ့ရှိချင်လည်းရှိမှာပေါ့เนาะဆိုတော့အခုကျမတို့ KIA မှာကဘူလောင်းကျောင်းရှိတယ်ရိုးရိုးတင်တန်းတွေကျောင်းတွေရှိတယ်ဆိုတဲ့အခါမှာဒီကျမတို့တိုင်းရင်သားလက်နက်ကင်နဲ့အများကြီးလည်းပဲဘူလောင်းတင်တန်းကိုလာတက်တယ်တက်တဲ့သူတိုင်းကိုလည်းပဲကျမတို့ကလက်နက်တွေကိုအလကားပေးတာဖြစ်တယ်။ဘာကြောင့်လဲဆိုတော့အခုဒီနေ့ကျမတို့ကဒီ27မှာပဲခွေးတိုက်နေတာမဟုတ်ဘူးအစကတည်းကခွေးတိုက်နေတဲ့အတွက်ကြောင့်ကျမတို့ကရှိတဲ့ဥစ္စာကိုအတူတူခွဲသုံးဖို့ကဘယ်တိုင်းရင်သားမှလက်မနေကြပါဘူးနော်အခုဒီပေါင်ပေါင်ကရတဲ့ဥစ္စာလည်းတဖြည်းဖြည်းချင်းတော့အညာဘက်ကိုလည်းရောက်လာလိမ့်မယ်နော်ပြီးလို့ရှင်လည်းအညာဘက်မှာတိုက်ဆရာအများကြီးရှိသေးတယ်အဲ့ထဲမှာလည်းကျမတို့ထိုက်ရအောင်မယ်နော်ဒါကြောင့်ကျမတို့တော်လိုင်းရင်မိဘတွေစိတ်ပူကြတာကိုကျမနားလေပါတယ်နော်ဒါပေမဲ့သူတို့အပိုင်းသူတို့လောက်သွားကြမေးဆိုတော့ပဲအဲ့လိုပဲပြောချင်တယ်နော်အားလုံးအဲ့လိုမျိုးပြောပေးတဲ့အတွက်ကြောင့်လည်းကျေးဇူးတင်တယ်အခုကျမတို့နောက်သတင်းတစ်ပုဒ်အနေနဲ့ကျမတို့ဗီဒီယိုတစ်ပုဒ်ကိုနားထောင်ကြည့်ရအောင်နော်ဘူတလင်စီပါကိစ္စတော့ရှင်းပါတယ်တစ်ဖက်ကဝါရက်ဖြန့်ချီရန်တရားနေအကြီးကြီးရေးနေတာရှိတယ်တစ်စစ်တပ်ကလုတာပေါ့ဆိုတော့ကျွန်တော်တို့တေချာလိုက်ဖတ်ကြည့်တယ်စစ်တပ်လုတယ်လို့ပြောနိုင်လို့တဲ့အထောက်ထားရေးတေချာတွေ့ရသလားလို့မင်းခိုင်မာတဲ့ထောက်ထားမတွေ့ရအောင်စစ်တပ်ပြန်ထွက်ပြီးတဲ့အချိန်ရေသူတို့ဗီဒီယိုတွေပြန်ဝင်လာတဲ့အချိန် time different ကိုဖယ်ထားတယ်ကျွန်တော်ရတဲ့အထောက်ထားကစစ်တပ်ကလုတာမဟုတ်ဘူးလို့ထောက်ထားရတယ်ခင်ဗျားတို့ပြတာကစစ်တပ်ကလုတာလို့ခင်ဗျားတို့ကပြောတယ်ဒါလောက်လူမဆန်အောင်ခုတ်တဲ့တပ်ဖြတ်တာကိုလုတာရှိတာကစစ်တပ်တော့မဖြစ်နိုင်ဘူးဆိုတော့ကျွန်တော်ကောက်ချက်ချတယ်နတ်ဆက်ဘက်ကနေသတင်းထုတ်ပြန်ချက်တောင်ထွက်လာတယ်အဲ့ထုတ်ပြန်ချက်ဆောင်ဖတ်လိုက်တဲ့အခါမှာပို့ပြီးတော့ကျွန်တော်တန်လျာပို့ရှင်းသွားတယ်ဒါနဲ့ပတ်သက်ပြီး PDF အဖွဲ့တွေရှိတယ်ဆိုတော့သိလို့တပ်မတော်ဘက်ကသွားတယ်18ရက်နေ့မနေ့9ရက်နေ့လောက်မှာနေမြလုံညွတ်တဲ့ဖွဲ့ဝင်တွေအဲ့ဒီဟိုဝင်သွားတယ် PDF အဖွဲ့တွေနေထိုင်ရှိအိမ်တွေသွားကိုရှင်းလင်းမှုတွေလုပ်တယ်လုပ်လဲပြီးလဲပြီးတော့ရွာမှာလုပ်ပြီးတဲ့နောက်သူတို့ကတပ်ကအဲ့ဒါပြီးသွားတဲ့ခါမှာသူပြန်သွားဖိတာတယ်အဲ့ချိန်မှာတပ်ကချင်းလေးသွားတဲ့ခါမှာအဲ့ဒီPDF တော်များတချို့တွေထွက်ပြေးသိမ်းချောက်သွားတာရှိတယ်။နောက်ဆုံးတော့အဲ့နေမြေတွေဒီမှာလိုက်ပြီးနေမရှင်လေးလုပ်တယ်။ခိတ္တတိတ်ရှောင်သွားတဲ့ PDF တွေဒီနေမြေကန်တက်မတော်သားတွေပြန်ပြီးသူ့စီပါရွာနဲ့ပြန်လာထွက်ခွာသွားတဲ့အချိန်နောက်ပိုင်းအော်တိုဘာ18ရက်နေ့ကျတော့စီပါရွာကိုရောက်လာပြီးတော့အဲ့ရွာမှာနေထိုင်တဲ့ပြည်သားပြည်သူတွေမင်းမြစစ်စစ်မှုတွေလုပ်တယ်တဲ့။လုပ်လဲပြီးလဲပြီးတော့အဲ့ရပြည်သူ6ဦးကိုရဲရဲဆက်ဆက်ပဲခုတ်ထစ်တပ်ဖြတ်ပြီးတော့ခြံစည်းရိုးတွေမှာတွတ်ဆော့ထားတယ်။စစ်တပ်ကလာတာကိုစစ်တပ်ကိုသတင်းပေးလို့ဆိုတဲ့ခေါင်းစဉ်နဲ့အဲ့မှာတတ်တာကျွန်တော်တို့အကြမ်းမြင်သိရတယ်တမလို့စကြောင်းတို့စကြောင်းနဲ့ထိတွေ့ဖြစ်ကြတဲ့ကိစ္စတွေသူမဖော်ပြဘူးမြုပ်ထားတယ်သူတို့အကြောင်းအရာတွေမြုပ်ထားကြတယ်ကျမ်းဖတ်သမားကိုရှင်းလာတော့ဒီလိုမရှင်းဘူးတမလို့စစ်စင်ရေးဆင်းခဲ့တဲ့နေမြေတိုင်းနေမြေတိုင်းမှာရှိတဲ့မြို့ခံတွေရွာခံတွေရဲ့သတင်းတွေပြန်မေးကြည့်စုံစမ်းကြည့်ပါတမလို့စစ်စင်ရေးနေမြေဆင်းပြီးသွားလို့အကြမ်းဖတ်သမားတွေကင်းရှင်းသွားပြီဆိုတော့အဲ့ဒီရွာတွေတိုင်းမှာဖြစ်ခဲ့တဲ့ဖြစ်စဉ်တွေကိုအဲ့ရွာသားတွေကိုမေးကြည့်တမလို့သားတွေအဲ့လိုရဲရဲဆက်ဆက်အကြမ်းဖတ်သမားကတော့အဲ့လိုရဲရဲဆက်ခုတ်ထစ်ပိုင်းဖြတ်တယ်လုတ်သလားလို့မင်းတခုမှမရှိဘူးတိုက်ပွဲမှာယောက်ျားလူပဲပြစ်တယ်ခတ်တယ်သေးရဲ့ကြည့်တယ်ဒါပဲတေးဝါးအလောင်းတော့မြေမီးရှို့ပေးတယ်မြုပ်ပေးတယ်ဒါကိုလုတ်ပေးသွားတယ်လုတ်ပေးလို့ရအကုန်လုတ်ပေးသွားတယ်ဒီလိုခုတ်ထိုင်ပြီးလုတ်ဘာကြောင့်လဲဆိုတော့တပ်မတော်သားတွေကစစ်ကြောင်းထွက်ပြီဆိုတော့ရတရဏဂုံဘွားပြည်တယ်ဖရာတရားတန်ခါတေချာရှုခုမှာတို့ကအဲ့လိုနဲ့သွားကြတာစစ်ကြောင်းထွက်တယ်တပ်မတော်သားတွေရှင်းရှင်းလေးတို့မှာဘာသာရေးအသိရှိတယ်
လူမျိုးရေးအသိရှိတယ်လူမှုရေးအသိရှိတယ်အဲ့အသိရှိတော့တို့ကဒါလောက်ထိမရက်ဆက်ဘူးခင်ဗျာဗျာတက်မတော်ကတကယ်လို့လို့ရင်လက်ဆက်လက်နာတူချမ်းမလားဗျာခင်ဗျားတို့ကလည်းယူနေလားစဉ်းစားကြည့်လေကဲ तू တက်မတော်ရက်ဆက်တူလုတ်ပြီးပြန်ရုပ်လုတ်ပြီးပြန်သွားရင်ဓာတ်ပုံရိုက်ပြီးတင်ကြလိမ့်မယ်ဆိုတော့တက်မတော်ကမသိပဲနေမလားအဲ့လိုတိတိနဲ့တက်မတော်လုတ်မလားစဉ်းစားလေခင်ဗျားတို့ကလည်းအုံတော့ရှိရစဉ်းစားကြည့်လိုက်ပေါ့ဒီပုံနေမြင်ပြီးတော့စစ်တပ်ကိုပုံမုံးလာအောင်ရည်ရွယ်ချက်နဲ့ခင်ဗျားတို့ message ကိုအဲ့ message ကိုထိုးပေးနေတာအဲ့ဒါကိုခင်ဗျားတို့ကပျော်ပျော်ကြီးအဲ့ဒီအစိတ်တွေကိုအင်ဂျင်နီယာရှင်ပတ်တဲ့ထဲခင်ဗျားတို့ကျွန်တော်ပြည်သူလူထုကပဲတာဝန်ရှိပြန်ပြီဘလို့တာဝန်ရှိရဆိုတော့အကျန်းဖက်သမားတွေကိုကျွန်တော်တို့မလိုလားချောင်းပြသကြဖို့လိုတယ်လက်နဲ့ကင်ထားကြတဲ့သူတွေအနေနဲ့တင်းကြီးအေးချမ်းအေးလမ်းကြောင်းပေါ်တက်ဖို့အတွက်စစ်ဆွေးနွေးရေးပေါ်မှာသွားကြတော့ဆိုတော့မျိုးဝိုင်းတုံးကြဖို့လေငါတို့စစ်ဆွေးနွေးရေးပဲမျောလင်းတော့မယ်ကွာမင်းတို့တတ်ဖြတ်နေတာငါတို့မကြိုက်ပါဘူးကွာဆိုတော့ပြသကြဖို့ပဲလိုတော့တယ်အဲ့ဒါကိုမပြသပဲねခင်ဗျားတို့ကငြိမ်ပြီးခံနေဦးမယ်ဆိုရင်ခင်ဗျားတို့တနေ့အချိန်မှာခင်ဗျားတို့အိမ်တကားပေါ်ကိုလာခောက်ပြီးတော့ဂုတ်ဆွဲပြီးဓာတ်နဲ့တစ်ချက်ချင်းထိုးမှာတနားနဲ့တိတ်ပြီးပြတ်တတ်သွားမယ်အဲ့ဒီလိုမျိုးအကျန်းဖက်သမားတွေ PDF တွေလောက်တော့ရေဆိုင်ရလိမ့်မယ်တနေ့အချိန်မှာတက်မလို့အာနာယူလိုက်တဲ့တက်မလို့မကျင်တဲ့လိုပုံကံပါလေဆိုတော့တနက်ကင်ထားသောအုပ်စုကြောင့်မြို့ပြတ်သွားတယ်ခင်ဗျားတို့ဘဝတွေပြတ်တယ်ခင်ဗျားတို့ချမ်းသာကြွားမှုတွေအကုန်လုံး0ဖြစ်သွားတယ်အထူးသဖြင့်ဒီဘောမကတော့စစ်ခွေးတွေလုတ်တယ်ဆိုတဲ့အဥ္စာကို तू ကလုံးဝမယုံဘူးဒီစစ်ခွေးတွေဘက်ကနေလဲသူတို့အစာသတင်းထုတ်ပြန်တာဖြစ်တယ်အဥ္စာကိုသူတို့ကလုံးဝမလုပ်ဘူးပေါ့နော်ဘုဒ္ဓလင်စီပါမှာ PDF တွေရှိတယ်ဆိုတဲ့သတင်းကိုကြားတဲ့အခါမှာသူတို့ကနေမြရှင်းနေရဲသွားလုတ်တယ်ထွက်ပြေးသွားတဲ့ PDF တွေရှိတဲ့နေရာအထိသူတို့ကနေမြရှင်းရဲကိုလုတ်တယ်ပီတူဒီကိုစစ်ဆဲတယ်အကုန်ပြီးမှပြန်သွားတယ်နောက်တနေ့ကျတော့ PDF တွေလာတယ် PDF တွေကမဲမြန်းတယ်နင့်တို့ကြောင့်စစ်ခွေးတွေလာရတာဖြစ်တယ်ဆိုပြီးမှပီတူ6ဦးကိုတတ်လိုက်တယ်လို့သူတို့ပြောတယ်ဒီဆိုလို့ရှင်သူတို့အရင်သိနေတယ်ဒီအဥ္စာကို PDF တွေမထုတ်ပြန်ခင်မှာဒီလိုမျိုးတတ်ဖြတ်လိုက်တယ်ဆိုတော့အဥ္စာကကင်ဆယ်ရေးဘက်ကနေမှထုတ်ပြန်တဲ့သတင်းဖြစ်တယ်စစ်ခွေးတွေလာပြီးတဲ့အချိန်မှာဒီလိုဖြစ်လက်ဖြစ်ထရှိတဲ့အတွက်ကြောင့်ပရဟိတတွေလာတာဖြစ်တယ်အခုသူတို့ပြောတာကဒီစစ်ခွေးတွေနဲ့ PDF တွေတွေ့ဆုံပြီးသွားတဲ့နောက်ပိုင်းမှာဂျားမှာလစ်လက်နေတဲ့အချိန်တည်းကိုငါတို့ဒီတော်လာရေးဘက်ကနေမှဖုံးထားတယ်ဆိုတဲ့အကြောင်းဖြစ်တယ်စစ်ခွေးတွေထုတ်ပြန်တဲ့အရာကိုကြည့်ချင်းအားဖြင့်ဒီဘောမကတော့သူ့ရဲ့ခံယူချက်ဖြစ်တဲ့စစ်ခွေးတွေမလုတ်ဘူးဆိုတော့ခံယူချက်ကိုပိုပြီးမှခိုင်မာစေခဲ့တယ်လို့ပြောတယ်။ဒီဆိုလို့ရှိရင်ဖုံးကြီးကိုတတ်တုံးကလည်းပဲနင့်တို့စစ်ခွေးတွေဘက်ကနေမှမဟုတ်ဘူးဆိုမှနင့်တို့ကြေညာလိုက်တယ်မဟုတ်ဘူးလား။အဲ့တုံးကလည်းမဟုတ်ဘူးလား။နင့်တို့တတ်ပြီးမှဟိုမှာ TV မှာတော့မဟုတ်ဘူးလို့ပြောပြီးမှပဲလေးပေတုံးလည်းမှလူငါပြီးမှတော့တောင်းပန်ခင်းရတယ်မသိဘူးလား။ဆိုတော့စစ်ခွေးတွေဘက်ကနေတော့တဲ့ဒီအကျံဖက်လို့ခေါ်တဲ့ကျမတို့တော်လိုင်းရဲတွေကိုတောင်မှဒီလိုမျိုးရရဆက်ဆက်ဘယ်တော့မှမလုပ်ဘူးတဲ့သူတို့ကတနတ်နဲ့ပြစ်တာကလွဲရင်ဘယ်တော့မှလည်းသူတို့ကအဲနှိမ့်ဆက်တဲ့ဥစ္စာတွေသူတို့မလုပ်ဘူးပြီးလို့ရှိရင်လည်းပဲသူတို့ကဘလောက်ထိသဘောကောင်းတယ်လဲဆိုလို့ရှိရင်တေတဲ့အလောင်းကိုတောင်မြုပ်တဲ့ဥစ္စာတွေမြုပ်ပေးတယ်မြင်းရှို့တဲ့ဥစ္စာကိုရှို့ပေးတယ်လိုအပ်တဲ့အရာတွေကိုလုပ်ပြီးမှပဲသူတို့ထွက်သွားတယ်တဲ့ဘေးစခန်းကိုအောင်ဖို့လို့ဘေးမသားကိုနင်းတို့ကမြုပ်တာလားစခန်းတိုင်းစခန်းတိုင်းနင်းတို့ခွေးပြဝက်ပြပြသွားတာမဟုတ်ဘူးလားတခါလေးကြာလို့ရှင်ကျမတို့တော်လာရဲတွေတောင်မလာခင်မှာနင်းတို့ထွက်ပြသွားပြီထွက်ပြရင်ထွက်ပြမထွက်ပြရင်အလံဖြူထောင်းတာလေဘေးစခန်းကိုနင်းတို့ကတိုက်ပြမှနိုင်ခဲ့ဖူးလို့ဘေးမသားကိုနင်းတို့မြုပ်တာလေဘေးမသားကိုနင်းတို့မြီးရှို့ခဲ့ဖူးတယ်လေပင်လေဘူးဒီမှာအကျံဖက်တွေမြီးရှို့တယ်ဆိုပြီးမှနင်းတို့အော်နေကြတယ်ဖမ်းမိတဲ့နင်းတို့ရဲ့ဘူကြီးဒီဘာကြီးတွေကသူတို့ရှို့တယ်လို့ပြောတယ်မဟုတ်ဘူးလားထွက်ပြဲတာတော့ရိုးရိုးထွက်ပြဲတာခွေးပြဲဝက်ပြဲပြဲရပြီးမှအဲမြုပ်ဆာရှိတယ်မြုပ်မီးရှို့ဆာဒီရှို့ရှို့ပြီးမှပြန်နေတယ်ဒီဘောမကတော့လေတိတ်မပြောချင်ဘူးနော်အခုတို့နေမြေရှင်ရဲ့လုတ်တဲ့နေရမှာရှိတဲ့မြုပ်ခန်းတွေကိုမဲကြည့်ပါတဲ့စစ်ခွေးတွေကဒီလိုမျိုးမလုပ်ဘူးပေါ့နော်နင့်တို့စစ်ခွေးတွေကိုလေအခုဒီတော်လန်ရဲမှာမှတိုင်းမှာရှိတဲ့တိုင်းရင်သားတွေကနင့်တို့ရဲ့ကောက်ကျင့်ကောက်ကြံအကြောင်းတွေကိုသိတယ်ပြင်းနေမှာရှိတဲ့တိုင်းရင်သားတဲ့အားလုံးကိုမေးကြည့်လိုက်နင်းတို့ရဲ့ခွေးဆက်တွေကိုကျတော့ရှမ်းပြည်မှာကျတော့ကချင်ပါတာရဲ့ဆီမနှစ်ယောက်ကိုနင်းတို့စခွေးဘက်ကနေမသိမ့်ကျင်ပြင်းမှာတတ်လိုက်တာကျတော့ဘလောက်အထိအမှုနဲ့ပတ်သက်ပြင်းမှာနင်းတို့ကိုဘယ်နှခါတင်ပြပြီးပြီလဲနင်းတို့ဘယ်အချိန်မှာဒီအမှုတွေကိုနင်းတို့ဖြေရှင်းခဲ့ဖူးတယ်လဲနင်းတို့မသိမ့်ကျင်ပြင်းမှာတတ်တတ်ပြလိုက်တာဘလောက်ရှိပြီလဲဒါကြောင့်အခုယူအရီမှာဆိုလို့ရှိရင်စခွေးလာပြီးဟိတ်ဆိုလို့ရှိရင်အိမ်မှာရှိတဲ့ပစ္စည်းတွေယူမှာထက်မသိမ့်ကျင်မှာကြောက်လို့စခွေးလာပြီးဟဲ့ဆိုလို့ရှင်အမျိုးသမီးဟောမွေးကင်းစားကနေအဖွားအိုထိအကုန်ထွက်ပြဲတယ်နင်းတို့ကမိမဆိုလို့ရှင်ငေးတလားကြီးတလားကြည်တာမဟုတ်ဘူးနော်ဒါကိုလေမြို့ခံတွေကိုမဲကြည့်လို့မပြောနဲ့သူတို့ကဒီလိုမျိုးနှိမ့်ဆက်တာတွေနော်တပ်ပစ်တာတွေဘာကြောင့်မလုပ်တလဲဆိုလို့ရှင်တော့တဲ့စစ်ကြောင်းမထွက်ခင်မှာသူတို့ကတနုံကုံတွေကိုလုတ်ခဲ့တယ်ဖျားတန်ကားတွေကိုရှိခိုးပြီးမှသွားလိုက်တာပေါ့ဒါကြောင့်မို့သူတို့ကဘာသာရေးတွေလူမျိုးရေးတွေတည်တယ်တဲ့
အခုနင်းတို့ရဖန်ထားတဲ့စစ်သားတွေကိုမေးကြည့်လိုက်တမျိုးအချင်းရှိတယ်လားလို့နင်းတို့ကတမျှအထက်တောင်ပို့ဆိုးတယ်တကယ်လို့တမတော်ကလုပ်ရင်တော့ဒီလိုပဲထားမလဲပေါ့နော်ဒါတို့ကျွန်တော်ကအုံအောင်မရှိလို့တမတော်လုပ်တယ်ဆိုတဲ့ဥစ္စာကိုညိုးရတာဖြစ်တယ်တဲ့တော်လာရဲတွေဘက်ကနေဒီလိုလုပ်ရတဲ့ဥစ္စာကတမတော်တွေကိုပြည်သူတွေမုန်းအောင်ဆိုပြီးမှလုပ်တယ်တဲ့ပြည်သူတွေကမုန်းပြီးတာနော်ပြည်သူတွေရဲ့ခြေတောက်တိုင်းကိုရွှေတာချရင်တောင်မှနေဦးတို့ကရွှေချတော့ခန့်ချင်ခံမယ်အမုန်းအညိုးတွေတော့ပြေပျောက်သွားမှာမဟုတ်ဘူးအခုတူဒီလိုမျိုးပြောရတဲ့အရေးရချက်ရှိတယ်ဒါကဘာလဲဆိုတော့ငိမ့်ချရဲ့လမ်းမပေါ်ကိုတက်ပါလက်နဲ့တီချပါဆိုပြီးမှကျတော့ပြည်သူတွေဘက်ကနေပြောဖို့တာဝန်ရှိတယ်တဲ့ပြောချင်တာကအခုသူတို့ရဲ့ရွေးကောက်ပွဲအတွက်နီလန်တစ်ပြည်သူတွေကိုစီယုံချင်းဖြစ်တယ်နော်ဒါကြောင့်ဘေးပြည်သူကမှနင့်တို့ဘလို့ပဲစီယုံစီယုံနင့်တို့ကိုလက်မခံဘူးနင့်တို့ဘောမှဘောမျိုးကလွဲရင်ဘသူကမှနင်တို့စကားကိုမယုံဘူးခွေးပဲနင်တို့စကားကိုယုံတာဒီလက်နဲ့ကြိုက်ပြီးတောင်းကြနေတဲ့နင်တို့ကိုငါတို့အလိုမရှိတော့ဘူးငိမ့်ချရေးပေါ်တက်ပါဆိုပြီးမှကျတော့ပြည်သူညီကနေမှဒီတော်လာရဲတွေကိုကျွတ်တော့ကပြောရမှာဖြစ်တယ်တဲ့ဒါကတို့ရဲ့ရေရွယ်ချက်ဖြစ်တယ်လုံမနေဘူးเนาะဒီနေ့ကျတော့ပြည်သူညီကနေမှအကြမ်းဖက်အလိုမရှိကြောင်းကိုကျွတ်တော့ကရေးရေးပြောရမှာတဲ့เนาะဆိုတော့ဒါမျိုးဒါမလုပ်ဘူးဆိုလို့ရှိရင်တော့တဘုံညီကတဲ့ပြည်သူလူထုတွေရဲ့အိမ်တွေကိုလာခောက်ပြီးမှတတ်သွားမယ်တနတ်နဲ့ပြစ်သွားမယ်ပေါ့နော်ကျတို့တော်လာရဲနင်းတို့ပြောတဲ့တပုံတွေကလေပြည်သူအိမ်တော့မဟုတ်ဘူးနင်းတို့စစ်ခွေးဆိုတာတန်ကြားလိုက်တာနဲ့တော့တကားတော့ခောက်မနေဘူးနင်းတို့အိမ်ဆိုတာတည်တာနဲ့တော့တနတ်နဲ့ပြင်ပြစ်မပြင်ဘုံခွဲပြီးတတ်ပြစ်မှာအခုစစ်ခွေးအလိုမရှိတဲ့ဒီနေ့ကျတို့တော်လာရဲတွေပြည်သူလူထုတွေရဲ့မြို့တွေကိုဖျက်ဆီးတယ်ဘဝတွေကိုဖျက်ဆီးတယ်ချမ်းသာကြွယ်ဝမှုကိုဖြစ်စည်းတယ်တဲ့ဒီဆိုလို့ရှင်ဒီနဲ့အများကြီးကိုမပြဘူးအားလုံးမြင်နေတဲ့လာရှိုးဘသူဖြစ်စည်းနေတယ်လဲလာရှိုးရဲ့မြို့ကိုဘသူဖြစ်စည်းနေတယ်လဲလာရှိုးရဲ့ပြည်သူလူထုတွေရဲ့ဘဝကိုဘသူဖြစ်စည်းနေတယ်လဲလာရှိုးမှာရှိတဲ့ချမ်းသာကြွယ်ဝမှုတွေကိုဘသူဖြစ်စည်းနေတယ်လဲနော်ခွေးကောင်းကောင်းလေးနားထောင်နောက်ဗီဒီယိုဒီပုဒ်ကိုနားထောင်ကြည့်ရအောင်နော်ဒီကောင်စစ်ဝင်ရုံးကိုပုံပြခံပြီးတော့ကွဲတဲ့ကိစ္စပေါ့NUG ကစာထုတ်ပြန်တယ်ရည်တော့ရည်ရတယ်ဗျာနော်ပုံပုံနဲ့ပြောရင်တော့အာဒီလိုဖြစ်တဲ့ကိစ္စနဲ့ပတ်သက်သူတို့နဲ့မဆိုင်ဘူးဆိုတဲ့သဘောပြောရင်တော့ဗျာဒီလိုရဲ့စစ်တပ်ကလုပ်တာလို့ပြောချင်တာသူပြောချင်တာတကယ်ပြောရရင်တော့အဲ့လိုပြောတယ်အဲ့တော့ Messenger ပေါ့ချမှုဆိုပြီးတော့နော် Facebook မှာ post တင်လာတာတွေ့တယ်နောက်တစ်ခါ Telegram မှာလည်းတင်လာတာတွေ့တယ်ဒီပေါက်ခွဲမှုကိုမန္တလေး PD တွေပေါက်ခွဲမှုဖြစ်တယ်တဲ့နိုင်ငံရေးတာဝန်ကြီးတို့လည်းနားမလည်ဘူးတဲ့ဒီကိစ္စကိုမပြောဘဲနေမလို့ပဲအစားတော့တဲ့လွင်ကိုလက်ကိုတိုင်းထောက်ပတ်မှုကြီးကြီးမားပေးမယ်ဆိုပြီးတော့စေခိုင်းပြီးတော့အခုကြာမှ NUG မလုပ်ဘူးတဲ့လားဒီကြေညာချက်တွေထုတ်တာလွင်ကိုလက်ကိုမေးကြည့်ကြရဲ့လားစသဖြင့်ပေါ့ဒါလွန်ကိုလက်ခိုင်းတာဆိုတဲ့သဘောမျိုးအဲ့မှာပေါက်ကြတဲ့ပုံစံမျိုးပေါ့နော်လွန်ကိုလက်ကလည်းဒီဟာကိစ္စအောင်မြင်ထားရတဲ့ချင်းမြင့်ကိုပြေးမဲ့ဆက်ပါမယ်ဆိုပြီးတော့အခုတော့မသိကြအောင်ဆောင်နေတယ်ဒီ18ရက်နေ့မှာမန္တလေးမြို့မှာရှိတဲ့တရုတ်ကောင်စစ်ဝန်ယုံကိုဘုံပစ်တဲ့ကိစ္စဖြစ်တယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ NUG ကနေကြတော့ရှုံချတဲ့စာထုတ်လာခဲ့တာဖြစ်တယ် NUG ကနေမှထုတ်လိုက်တဲ့ဥစ္စာကိုကြည့်တဲ့အခါမှာကျတော့စစ်ခွေးတွေပစ်တယ်ပေါ့ကွာအခုဒီပစ်တဲ့ဥစ္စာကမန္တလေး PDF ကနေမှပစ်တယ်ဦးလွင်ကိုလက်ကနေပြစ်ခိုင်းတယ်ဆိုတော့ဒီမန်နေ PDF ဒီကိုဒီမှာပြစ်တယ်ဆိုလို့ရှိရင်နင်းတို့ကိုဘလောက်ပေးမယ်ဆိုမှမက်လုံးဒီပေးတယ်ပြီးလို့ရှိရင်သူတို့ကိုနင်းတို့ဒါမျိုးလုပ်တယ်ဆိုလို့ရှိရင်နင်းတို့ငွေတို့ကဘလောက်ပေးမယ်ဆိုပြီးမှဦးလွင်ကိုလက်ကနေမှာလုတ်ခိုင်းတယ်ဆိုပြီးမှသူတို့ပြောတာဖြစ်တယ်တကယ်လို့များဦးလွင်ကိုလက်ကပြောခဲ့ရင်တောင်မန်နေ PDF ဒီတန်ထွက်မှာမဟုတ်ဘူးတကယ်လို့ဦးလွင်ကိုလက်ပြစ်ခဲ့ခိုင်းရင်တောင်မှဒါမျိုးစာထွက်မှာမဟုတ်ဘူးဒါကအုံအောင်မရှိတဲ့လူတွေရဲ့ကြံဖန်တဲ့စကားဖြစ်တယ်ပြီးလို့ရှင်တယ်ဒီမလေး PDF တွေကကျေးစားတယ်မဟုတ်ဘူးစစ်ခွေးတွေကိုတော်လာနေတဲ့တော်လာရေးတမားဖြစ်တဲ့အတွက်ကြောင့်သူတို့ကကျေးစားအလုပ်လဲဘယ်တော့မှလုပ်မှာမဟုတ်ဘူးတကယ်လို့ဦးလွင်ကိုလက်လုတ်ခိုင်းရင်တောင်မှဒီ PDF တွေဟာလုံရလို့လုတ်ခဲ့ရင်တောင်မှဘယ်တော့မှကျေးစားအလုပ်ကိုလုပ်မှာမဟုတ်ဘူးเนาะတစ်ဒုတိယအချက်ကသူတို့ရဲ့မကျေနပ်တဲ့အစာကို Facebook ဒီမှာလဲထွက်လာချာကြောင်းမရှိဘူးဘာကြောင့်လဲဆိုတော့သူတို့ကကျေးစားမဟုတ်တဲ့အတွက်ကြောင့်ဒီ Facebook မှာထွက်လာတဲ့စာဟာကျေးစားစကားဖြစ်တယ်ဒါကိုပြစ်နိုင်တယ်ဆိုလို့ရှိရင်ဥလူကိုလက်ကနေမှသူတို့ကိုဘလို့အဆုချင်းမင်းမှာအခု NUG ကနေမှ BPDF ကိုမှနင်းတို့ဒီတိုက်ပွဲကိုအောင်လို့ရှိရင်နင်းတို့ကဘလို့ပေးမယ်ဆိုပြီးမှဘေးတိုက်ပွဲမှကိုမတိုက်ခိုင်းတယ်လို့ BPDF ကမှကျေးစားမဟုတ်ဘူးကျေးစားကြောင့်သူတို့က PDF ထဲဝင်လာခဲ့တာမဟုတ်ဘူးနော်ဒါကြောင့်မို့ဥလွင်ကိုလက်လည်းမခိုင်းတယ်လို့ဘေး PDF ကမှကျေးစားအလုပ်မလုပ်ဘူး
နော်ဒီ18ရက်နေ့ဆိုတာဟာပောင်ဝါကို KIA ဒီတင်ပိုက်တဲ့နေ့ဖြစ်တယ်ဒီတလျှောက်လုံးပြောနေတာပါလဲ KIA ဒီကတရုတ်ဒီကိုပြန်မပြောနားမထောင်ဖြစ်တယ်ဒါကြောင့်ပြန်မပြောနားမထောင်တဲ့ပုံစံနဲ့သူတို့ကပောင်ဝါကိုတိုက်နေတဲ့အတွက်ကြောင့်ဒီကောင်စစ်ဝန်တွေကိုလည်းပဲဒီ PDF တွေကလည်းပြစ်တယ်ဆိုတော့ပုံပြင်ကိုလုပ်နေတာဖြစ်တယ်နော်ဆိုတော့သူပြောသွားတာပါလဲဒီဥစ္စာကိုဘယ်သူပြစ်တယ်လဲဆိုတော့တရုတ်တီးတယ်တိမာပေါ့ကဘာပေါ်မှာနင့်တို့လောက်ကောက်ကျင်ကောက်ကြံတာအလုတ်ကိုလုတ်တဲ့လူကဘာပေါ်မှာဘယ်သူမှမရှိဘူးနင့်တို့ပဲကောက်ကျင်ကောက်ကြံဖြစ်တာဒါကြောင့်မို့ဘောမာတွေဘောမျော်တွေတိထားဖို့က PDF တွေဟာကျေးစားမဟုတ်ဘူးနော်နောက်ဗီဒီယိုတစ်ပုဒ်ကိုနားထောင်ကြည့်ရအောင်နော်ရုရှားဒီမိုလီစီကမနေ့ကရောက်လာတယ်ဆိုတော့သိရတယ်တီလိုအောင်ရောက်လာရောက်လာပြီးတော့နိုင်ငံချစ်ကြည်ရေချောင်းလုံကျွေးဆိုင်လက်ချင်ရင်ဆောင်ရွက်ဖို့ရှိတယ်တဲ့သူရောက်လာတယ်ရောက်လာတော့မြန်မာဘက်ကတာဝန်ရှိသူတွေထွက်ပြီးကြိုဆိုတယ်နဆာကဘက်မှာလည်းဘာကြီးလုံနေလဲဆိုတော့ပင်လယ်ပြင်စေးလက်ချင်မှုရေချောင်းလက်ချင်မှုလည်းလုံနေတာ20နေစာ24ရက်နေ့အထိလုံမယ်ပေါ့နော်တနင်္လာရီတိုင်းဒေသကြီးဗိတ်မြွနဲ့ကပူစာကျွန်းအနောက်ဘက်ရေမိုင်း10မိုင်နဲ့ရဲတော်ကွန်တဘောဓာတ်ငွေ 2.4 လောက်ကွက်ရေမိုင်း60ပတ်ပတ်လည်းမှာစေးလက်ချင်တာတော်ကြနေတိုင်းအဲ့ရုရှားစစ်သည်မော်တွေနဲ့ပြန်လာသူတို့နီးပညာတွေဖလှယ်ပြီးတော့အမှမြန်မာတပ်မတော်ရေကစစ်သမိုးတွေရဲ့နီးပညာအမြင့်ကြီးရသွားပြီးတော့ပင်လယ်ရောက်ကနေပြီးတော့ရခိုင်စစ်ကမ်းကိုခွားခွားခွားရောက်သွားရင်တော့ကြည့်ကောင်းတော့ဗောနော်ရောက်သွားလဲပြီးလဲပြီးတော့သူကတက်မတော်ရဲ့ချိုးပါလေကမတော်မသိဘူးလေမသိတဲ့ခါကျတော့ခလုတ်လေးပဲမှတ်နေပြီးတာဖြစ်နေတာဗောဗျာနော်ခလုတ်လေးကမှတ်နေပြီးတော့တွီတွီတွီနဲ့ထွက်သွားပြီးတော့ဟိုအေးအေးလေးရှိတဲ့နေရာလေးအိုးအိုးကြကုန်ပြီးအေးအေးတုံးတုံးနေတေကုန်လဲဆိုတာမျိုးလဲဖြစ်မလာဘူးလို့မပြောနိုင်ဘူးဒါတွေပြောရတာမဟုတ်ဘူးအေးဘက်ကဟိုနိုင်ငံရေးလော်ဘီသမားတွေကြောက်နေပြီကျွတ်နေတယ်အမှအခုရုရှားစစ်သမောလာလို့တော်ဘူးအသက်ပြန်ကျွတ်ကျဲပြီးတော့မှမီဒီယာမှာထအော်နေပြီဒီနေ့တော့နမ်ဆန်နဲ့နောင်ချိုဘက်မှာတမရောကလေးနေဖြတ်ပြိုင်နေဘုံနေလက်ထက်လွတ်ကြသွားလို့ဆိုတာပဲဒီဒီ TNL စကန်နေရှိတဲ့နေရာကြီးအပေါ်ကနေစကန်နေဘယ်တော့မှရှိလဲမသိဘူးဆိုတမရောရဲ့လေးနေကဖြတ်ပြန်တော့ပြန်ကြည့်တာပြန်ရင်းနဲ့သူကအပေါ်ကနေကြည့်တာပေါ့လေမူးကအောက်မှာဘူးတွေရှိလဲဆိုတော့သူကကြည့်တာကျင်းနေစိတ်ပူတော့ဗျာဟိုဘုံလေးပါကြိုင်ထားမှာပေါ့လက်ထက်မှာအောက်ကကျင်းနေလက်ထက်ကဘုံလေးလွတ်ကြသွားတယ်အောက်မှာအပေါ်ကလက်ထက်ကဘုံလေးလွတ်ကြသွားအောက်မှာတော့အုံအုံအုံကွဲကုန်တယ်အမှန်တကယ်တော့လေးနဲ့ကျဲတာမဟုတ်ဘူးဗျမတော်တဆလွတ်ကြသွားတာကျွန်တော်သိတာလွတ်ကြသွားတယ်လို့ကြားတယ်တမရောလေးကလူကြီးလေးစိတ်မကောင်းဖြစ်နေကြတယ်ပြောတယ်ဟောမတော်တဆကွာငါတို့ကကောင်းအောင်ဖြတ်ပြန်တာအောက်ကဘုံလေးမတော်တဆပြုတ်ကြပါလေကွာဒုက္ခပါပဲဆိုပြီးတော့ဟိုကစင်မကောင်းတော့ဖြစ်နေတယ်တဲ့နော်အခုဒီရုရှားကနေမှဒီစစ်ခွေးတွေနဲ့နိုင်ငံချစ်ကြည်ရဲ့အနေနဲ့သူတို့ကပြင်လဲပြင်လက်ချင်ရဲကိုအော်တိုဘလ20ရက်ကနေ23ရက်နေ့အထိပြုတ်လို့မှာဖြစ်တယ်အဲ့ဒီအချိန်မှာသူတို့ကတဲ့ဒီတယောက်နဲ့တယောက်ပင်နီးပညာတွေဖလေကြတဲ့အခါမှာဒီစစ်ခွေးကြီးကနေမှပြင်လဲကနေလာပြီးမှရခိုင်ကရယူတန်းကိုလာပြေလို့ရှင်တဲ့သူတို့တွေကတဲ့မတတ်တော့ခလုတ်တွေနိုင်မှပြီးတနတ်တွေပြည့်ပြည့်မှရခိုင်တွေတေကုံတွေဆိုတဲ့တည်င်းလေဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့နော်ဒါတွေကလေသူတို့ကအိတ်မက်ကနေဘရောမှမလတ်နိုးနိုင်တော့ဘူးအိတ်နေကြနော်နင်တို့ပါဇက်အယတာခံကြဘာကြောင့်လဲဆိုတော့အပြစ်မှမှမဖြစ်နိုင်တာအခုရုရှားတွေလာပြီးမှချစ်ကြည်ရဲ့အနေနဲ့လက်ကြည်ရဲ့ကိုလုံနေတယ်ဆိုတော့အဲ AAD ရဲ့စစ်လော်ဘီတွေကအခုကနေကြောက်နေတယ်တဲ့နင်တို့ကိုကြောက်ရင်ကဘာမှာကြောက်တော့ကလူမဟုတ်တော့ဘူးဒီနေ့ဒီအချိန်ထိနင်းတို့စစ်တင်ဘောတွေနဲ့ရခိုင်ကိုတွားတယ်တင်ဘောတွေဘယ်နှဆိုင်တွားတယ်လားတင်ဘောဆိုတာကစိတ်ကမ်းမှာဆိုင်တာနင်းတို့ဘယ်မှာဆိုင်တယ်လားပင်လေရဲ့အောက်မှာဆိုင်တွားတာမဟုတ်ဘူးလားမပြောချင်ဘူးနင်းတို့ရဲ့လက်မာပြီးမှအေအေစီကိုဘယ်တတ်နိုင်မလားလက်မာပြီးနေပြည်တော်ကိုပဲပစ်လိုက်မလားဆိုတာပဲနင်းတို့စောင့်ကြည့်လိုက်နော်နင်းတို့ရဲ့ကြွန့်ကျင်နေဆိုတာကလေနေရက်သားလောက်ပဲရှိတဲ့ PDF တွေအိတ်နေတဲ့လောက်ရှိတာဒါကြောင့်နင်တို့ရဲ့ပညာအရဲ့ချင်းကိုတိတ်မပြောနဲ့နင်တို့ရဲ့ပညာအရဲ့ချင်းကိုနင်တို့ပူတိပါတယ်တိတ်မပြောချင်တော့ဘူးဒီထဲမှာတမင်တက်တက်တော့မဟုတ်ဘူးမထီတင်းတဲ့ဥစ္စာတွေထီပြီးမှမတော်မဆကြီးကြီးထွက်ခဲ့ရင်လို့သူပြောတယ်နော်နောက်တစ်ခုကပါပြောလဲအနမ်ဆာနဲ့နောင်ချိုကိုဒီစစ်ခွေးတွေဘက်ကနေလေရင်ပြန်သွားတာလေရင်မောင်းတဲ့သူကကြောက်တဲ့အတွက်ကြောင့်မို့ဘုံကိုကင်ပြီးမှ TNLD ရဲ့စခန်းတွေငုံကြည့်တဲ့အခါမှာမတော်တဆခလုတ်ကလည်းပွင့်ပြီးမှဘုံကအောက်ကိုကျသွားတော့ပောက်ကွေးသွားတယ်တဲ့သူ့ရဲ့အဆင့်တန်းတွေကအသေးမှပဲသူနားသွားတာမဟုတ်အခုသူကပြည်သူစာစကားကိုပြောနေတာရိုင်းရိုင်းပြောမယ်ဆိုလို့ရှိရင်တော့ pass ကားပြောတယ်လို့ပြောတယ်နော်ဒီဥစားကလေရင်နဲ့ဘုံကျဲတာမဟုတ်ဘူးတဲ့မတော်တဆဘုံအောက်ကျသွားလို့ဖြစ်တဲ့အတွက်ကြောင့်အခုလေတာကနေလည်းပဲစိတ်မကောင်းဖြစ်နေတယ်တဲ့မတော်တဆဖြစ်တဲ့အနေနဲ့လွတ်ချလိုက်တယ်လို့ပဲပြောဘာဖြစ်လာမလဲဆိုတာအခုကြည့်ခွေးကိုပဲဖြစ်ဖြစ်ကြောင်ပိတ်ပြီးမှရိုက်အဲ့ခွေးကပြန်ကြိုက်တတ်တယ်ဘလောက်လိမ်မာတဲ့ခွေးပဲဖြစ်အဲ့လိုပဲအခုနင်းတို့ TNLAD ကနင်းနေလေတရုတ်တီကြောင်ငိမ့်နေတယ်လို့ပဲထားအခုနင်းတို့အတော်လေးစနေကြတယ်ကြောင်ပိတ်ပြီးမှရိုက်တာများလာလို့ရှိရင်တို့ထလာလို့ရှိရင်နင်းတို့ပြေးမယ့်အချိန်တောင်မှအားဘူးဖြစ်နေမယ်အလံဖြူထောင်ချိန်တောင်မရဘဲဖြစ်သွားလိမ့်မယ်ဒါပဲပြောပြမယ်နော်အခုကျော်တော့နောက်တဲ့ရင်တဲ့ဘုတ်ကိုထပ်ပြီးမှနားထောင်ကြည့်ရအောင်နာဆာကအစိုးရတာဝန်ရှိသူတွေတရိပ်မမူမီသေးတဲ့ကိစ္စတခုကျွန်တော်တူးတူးလေးပြောမယ်
တာနိုင်ငံလုံးသိသွားတယ်လည်းမတတ်နိုင်ဘူးကျွန်တော်တိုးတိုးလေးပြောတာနော်မိုးကုတ်ကိုအကျိုးမရောက်စေချင်ပါဘူးအကောင်ပလောင်တွေကြောင့်မိုးကုတ်ကအကျိုးရောက်သွားခဲ့တယ်နိုင်ငံတော်ကတော်တော်လေးခက်ခဲသွားလိမ့်မယ်ဒုက္ခရောက်သွားလိမ့်မယ်အခုအကောင်ပလောင်တွေကိုနာမည်ကျော်တထေးကြီးတယောက်ကရန်ကုန်မြို့မှာလဲကပိုင်းဖျားလမ်းမကြီးရဲ့ဗဟန်းသုံးလမ်းလိုနေရာမျိုးနားမှာဟိုတယ်အကောင်စားအကြီးပိုင်တယ်တိုင်းရင်းသားလုပ်ငန်းရှင်များအသင်းဆိုတဲ့အသင်းမှာလဲဩဃာရာယူထားတယ်လို့ကြားတယ်အဲ့ပုဂ္ဂိုလ်လို့ကြားတယ်ပေါ့ဗျာမိုးကုတ်မှာပြန်နေပြီးတော့ပလောင်တွေအတွက်စစ်ဝတ်စုံချုပ်ပေးတယ်တဲ့ပြီးရင်လက်နက်တပ်ဆင်ပေးတာဒုတိယအထောက်ရောက်တော့မယ်တဲ့ဘယ်လိုလုပ်ကြလဲအဲ့လိုလူတွေရှိတယ်အဲ့လူကအဲ့လိုတကယ်လို့တာမှန်ရင်သူ့ရဲ့ရန်ကုန်မှာရှိတဲ့ပိုင်ဆိုင်ဘုရားဗျာအလှကြီးနေလားနိုင်ငံတော်ကြီးကတွေနဲ့သက်ဆိုင်တာဝန်ရှိသူပေါ်ထုတ်ဖို့လို့လိုပြီးလို့ကျွန်တော်ထင်တယ်ရှင်းရှင်းပြောရရင်တော့ဒါနိုင်ငံတော်ကိုအကြီးအကျယ်သက်ဆာဖောင်းဖို့ပဲလုပ်ငန်းရှင်ဒီတပ်မတော်ကပေးထားကြွေးထားတဲ့ဟာတွေစားပြီးတော့ခြေမနဲ့ကော်ထုတ်ရင်တော့အတောင်နဲ့ထွက်လာမှာသမင်းစီတွေအဲ့လိုမျိုးလှုပ်ထားတဲ့သူတွေကအခုပြန်စော်ကားတာဆိုတော့တော်တော်မှတ်ရိုက်တာလောကမှာဒီလိုမျိုးစော်ကားတဲ့လူတွေကပိုယွန်းဖို့ကောင်းတယ်မိုးကုတ်ကိုတို့ကတကယ်လို့အပြည့်အပိုင်သာဆွတ်လုခဲလိုက်ရတယ်ဆိုလို့ရှိရင်တော့နိုင်ငံတော်အတွက်အရန်အကြီးအကျယ်ဆုံးရှုံးမှုဖြစ်သွားနိုင်တယ်တဲ့နိုင်ငံတော်အတွက်လားခွေးအွန်လိုင်းတွေအတွက်လားနင့်တို့စစ်ခွေးတွေအတွက်လားစစ်ခွေးတွေမရတော့ဘူးဆိုလို့ရှိရင်တို့လည်းငတ်မယ်လေဒါကြောင့်တို့လည်းအော်ပေးနေရတာဖြစ်တယ်ဒီတထဲကနေမှ TNLD ကို AGD ချုပ်ပေးတယ်နော်လက်နက်ကလည်းတဆင်နာပထမကြိမ်တဆင်ပြီးပြီးဒုတိယတဆင်ဖို့ကအော်ဒါလုပ်ထားတယ်လို့ပြောတယ်ဆိုတဲ့အခါကျတော့သူဒီတထဲကရန်ကုန်မှာလဲဟိုတယ်ပိုင်ထားတယ်ဆိုတော့ဒီဟိုတယ်တွေနင်တို့ကြည့်နေမလားပေါ့နော်ဒီဆိုလို့ရှိရင်နင်တို့ဒီလူကိုဘာလို့တင်းတယ်လဲတဲ့အဲ့ထဲမှာကျွန်မကြိုက်တဲ့အရာတစ်ခုရှိတယ်အဲ့စာဘာလဲဆိုတော့စစ်ခွေးတွေကြောင့်သူတို့ကချမ်းသာလာတာဖြစ်တယ်အခုမှကျေစုကန်းတယ်လို့သူပြောတယ်နော်တစ်အချက်ကနင်တို့စစ်ခွေးတွေကသူ့ကိုချမ်းသာအောင်ဘာလို့ပေးတယ်လဲနင်တို့စစ်ခွေးတွေကသူ့ကိုချမ်းသာအောင်လုပ်ပေးရအောင်နင်တို့ကဘာကြောက်သွင်းကိုပိုင်ထားလို့နင်တို့ကဘာတထဲဖြစ်လို့ဘာကုမ္ပဏီတွေကိုပိုင်ထားလို့ဒီလူဒီတလောက်ချမ်းသာအောင်နင်တို့လုပ်ပေးနေတယ်လေနောက်တစ်ခုကဘာလဲဆိုကျေးဇူးမတိတတ်တဲ့လူဖြစ်တယ်တဲ့ပြင်တိုင်းပြည်ကိုဇော်ကားတဲ့လူဖြစ်တယ်တဲ့နော်ဆိုတော့အခါမှာကျတော့ဒီနေ့နင်တို့စစ်ခွေးတွေကျတော့မြန်မာပြည်သားတွေအကြောင်းနင်တို့ထမင်းနဲ့မမစားနေရတာမဟုတ်ဘူးလားနင်တို့ရဲ့အစွမ်းအစတွေကြောင့်ဒီနေ့သမင်းနတ်မအောင်စားနိုင်တာဖြစ်လာအခုဒီတထဲကိုနင်တို့ကကျေးဇူးကမ်းတဲ့သူဖြစ်တယ်နိုင်ငံကိုဇော်ကားတဲ့သူဖြစ်တယ်ဆိုလို့ရှိရင်နင်တို့ကပိုဆိုးမနေဘူးလားဒီနေ့ပြည်သူတွေကြောင့်နင်တို့သမင်းစားရတာမဟုတ်ဘူးလားဒီဥစ္စာကိုဆက်မပြောခင်ကျမတို့နောက်ဗီဒီယိုတစ်ပုဒ်ကိုထပ်ပြီးမှနားထောင်ကြည့်ရအောင်ဟုတ်တရင်ထားတယ်တရင်ထားတာတွေမတူတော့ဘူးဘက်လိုက်မှုကင်းရမယ်စောတရားကင်းရမယ်နောက်ကိုကြောင့်တိုင်းမျိုးအိုးအတောင်းနေဖြစ်ဖို့မသိဘူးဒါမျိုးတွေအစားပေါ့ဒီရွှေတော်တွေအကုန်လုံးဖယ်ချပြီးတော့ဟိုဘယ်တော့မှအပြီးရလာတယ်ကိုရေးတဲ့တရေကကိုဟာကိုတော့ဒီလူတွေလက်ပြလုံးရလားမသိဘူးဒီဥစ္စာကတဆောင်တိုင်းလုံးကခစ်တစ်ကနေမှရေးထားတဲ့တည်င်းကို तू ကကြည့်တဲ့အခါမှာဒါကတော့ဒရင်ဌာနနဲ့မတူဘူးဒရင်ဌာနဆိုတာဘက်လိုက်မှုကင်းရမယ်အစွဲတရားကင်းရမယ်ကို့ကြောင့်တိုင်းပြည်ကအော်တောင်းတောင်းမဖြစ်စေရဘူးတဲ့ဆိုတော့တစ်ချက်ဖြစ်တဲ့ဘက်လိုက်မှုမရှိရဘူးအခုလေးတင်ပြောထားတဲ့တည်င်းတွေကိုနားထောင်ကြည့်ရအောင် तू ဘက်လိုက်မှုမရှိဘူးလားနေ့အချက်ကအစွဲတရားကင်းရမယ်တဲ့တူဒီနဲ့ဘေးအချိန်မှများတော်လန်ရဲလက်နက်ကင်တွေဘေသူ့ကိုများအိုးလက်နက်ကင်တွေလည်းည90ကြောတောင်တော်လန်ရဲလှုပ်လာခဲ့တဲ့အတွက်အကြောင်းတို့မှလည်းနာကြည့်ချက်ရှိမှာဆိုတဲ့စကားသခွန်းတောင်သူပြောခဲ့ဖူးတလားဒါကအစွဲတရားဘက်လိုက်မှုတွေမဟုတ်ဘူးလားနောက်တစ်ခုကတိုင်းပြည်ကိုအော့အော့အတောင်းတောင်းမဖြစ်စေရအောင်တဲ့ဒီနေ့ကတော့ဘေးနှခါချမ်းပြည်ဘက်ကိုကချင်ပြည်နယ်ဘက်ကိုချင်းပြည်နယ်ဘက်ကိုရခိုင်ပြည်ဘက်ကိုဘယ်နှခါဘုံကျဲတယ်ဒါတွေကအော့အော့အတောင်းတောင်းမဖြစ်စေဘဲနဲ့ငိမ့်ချမှုစကားကိုသူပြောနေတာလားကိုရဲတဲ့တည်င်းကိုဖတ်တဲ့အခါမှာကိုလိပ်ပြကိုလုံးတလားတဲ့တိတ်အောင်အောင်ရှာကောင်းတယ်နော်ကိုပြောလိုက်တဲ့စကားကဘယ်နှားရောက်သွားလဲအခုငါပြောလိုက်တဲ့စကားကငါလုံနေတဲ့ဘောင်ထဲမှာရောဝင်တလားဆိုတော့ကိုလည်းစဉ်းစားဖို့မရှိဘူးလားထက်လက်သိမ့်မပြောချင်တော့ဘူးเนาะပြည်သူတွေအားလုံးကြမ်းမပြောရှိကြပါစေ